ဒီနေ့ပြောမှာကလေနည်းနည်းလေးဝါကျကရှည်သွားပြီပေါ့နော် basic အဆင့် level 1အဆင့် level 2အဆင့်လောက်တော့မကတော့ဘူးနည်းနည်းလေးဟာလေဒါပေမဲ့သူကလေအရန်ကိုအတုံးများတဲ့ဝါကျပုံစံလေးတွေတုံးထားတာနော်တကယ်တရုတ်အတိုင်းဝိုင်းထဲဝင်သွားပြီဆိုဒီလိုမျိုးကသူကပြောနေကြစကားလုံးပေါ့အဲ့ဒါဆိုလိုတာကအနည်းဆုံးတစ်ခေါက်နှစ်ခေါက်လောက်တော့နားထောင်ပေးပါအဲ့ဒါပြီးမှအကြံအဖြစ်ကိုလည်းနားလည်ပြီးပြောတတ်ပါမယ်နော်နံပါတ်1ကဒီကိစ္စပြောရရင်တဲ့ရိုးရှင်းတယ်ဟုတ်ပြီဒါကတော့လွယ်တယ်这件事ဒီကိစ္စပြောရရင်说起来နော်这件事说起来ရိုးရှင်းတယ်简单တကယ်လုပ်တဲ့အချိန်မှာခါကြတော့အဲ့မှာတကယ်真的ပဲပြော真ပဲပြောရတဲ့ကိစ္စမရှိဘူး真的做的时候တကယ်လုပ်တဲ့အချိန်မှာ真做的时候နော်အဲ့အချိန်မှာတဲ့အလောက်မလွယ်ဘူးဆိုတာတွေ့တယ်တွေ့သည်တရုတ်စကားလုံးမှာ发现လို့ခေါ်တယ်အဲ့发现ပါလာပြီဆိုအမြဲတမ်းနော်ဒီတကယ်လို့လိုက်ရင်တွေ့ရှိသည်အဲ့လိုမျိုးလေးကိုဆက်ပေးရမယ်ဒါကြောင့်မို့真做起来才发现မှတွေ့တယ်没那么容易နော်没那么容易သူကလေ不容易လည်းရတယ်ဒါပေမဲ့不容易ထက်ပို့ပြီးတော့မှစကားပုံစံနဲ့စကားလုံးနော်အဲ့ဒါကြောင့်没那么容易တဲ့ဟိုပေါ့အသေးစိတ်တော်များများကတဲ့တတိမထားတာနဲ့ပြဿနာထွက်လာမယ်အဲ့ဆိုတော့အသေးစိတ်တော်များများအဲ့ဆိုတော့တော်များ很多အသေးစိတ်ပါလေ细节နော်အသေးစိတ်细节很多细节တတိမထားတာနဲ့အဲ့မှာဒါပြောတဲ့နည်း一不注意နော်一不注意一不注意不注意တတိမထားဘူးပုံသေးအတုံးလုံးဒါနဲ့ပါလေ依旧အဲ့ဆို不注意ကို依旧ရဲ့အလယ်မှာထည့်လိုက်တယ်一不注意就ဘာဖြစ်တာလဲ会出问题ပြဿနာတွေတခုခုတွေဖြစ်လာနိုင်မယ်就会出问题အဲ့မှာသူ့ရဲ့ပုံသေးသုံးတဲ့ pattern လေးတွေအများကြီးပါတယ်ဒါကြောင့်မို့ခုနပြောတာဘာဖြစ်လို့တစ်ခါနှစ်ခါနားမထောင်ရင်မသုံးတတ်ဘူးဆိုတာအဲ့မျိုးပြောတာနော်ငကိုကတဲ့ဒီနေ့အလုံးတာအလုံးစောစောဆင်းရမယ်ထင်နေတာတဲ့ငကိုကနော်ငကိုကဆိုတာ本来以为နော်原来以为本来以为ထင်တယ်အလုံးစောစောဆင်းရမယ်အဲ့ဆိုဒီနေ့ပေါ့နော်今天能早点下班ဒီနေ့အလုပ်စောစောဆင်းရမယ်ထင်နေတာနောက်ဆုံးတော့ကိစ္စတွေကပိုများလာတယ်结果ဆိုတာကလေအရှိမအကြောင်းရင်းလေးပြောထားမှเนาะအဲ့လိုမှဆက်လို့ရတာ结果事情越做越多လုပ်လေများလေเนาะအဲ့ဆိုတော့越做越多事情越做越多လုပ်လေများလေထွက်လာတယ်နောက်ဆုံးဖြစ်ရက်ကပြန်ရတာအနောက်ကျဆုံးဖြစ်နေတယ်အဲ့ဆိုတော့သူ့ရဲ့စန့်ကျင်တဲ့ပုံစံငကိုကထင်နေတာဒီလိုဒါပေမဲ့ဖြစ်လာတာသူ့ရဲ့ပြောင်းပြန်ဖြစ်နေတယ်အဲ့လိုမျိုးအနေထားဆိုလို့ရှိရင်ဘာလေးကိုသုံးတာလဲပင်လိုင်းရီဝေးနဲ့ဘာလေးကိုသွားသုံးရမလဲဆိုတော့ပင်လိုင်းရီဝေးเนาะဒီ pattern လေးပေါ့ပင်လိုင်းရီဝေးပြီးတော့ကျဲကော်နောက်ဆုံးတော့အဲ့ဆိုဖြစ်ထင်တာနဲ့ဖြစ်လာတာပြောင်းပြန်ဖြစ်နေတဲ့အနေအထားเนาะအဲ့ဒါဆိုရင်အဲ့ပုံစံလေးကိုသုံးမယ်နောက်ဆုံးတော့တဲ့ဖြစ်ရက်ကပြန်ရတာအနောက်ကျဆုံးဖြစ်နေတယ်到最后ဒီမှာနောက်ဆုံးတော့到最后反而ဒါ反而လည်းထပ်ဆက်လို့ရတယ်反而ဆိုတာလည်းပြောင်းပြန်ဖြစ်နေတာเนาะငါကထင်တယ်反而走得最晚သွားရတာပြန်ရတာ走得最晚အနောက်ကျဆုံးဖြစ်သွားတယ်反而走得最晚เนาะသူကမကြိုးစားတာမဟုတ်ဘူးတဲ့အလုပ်တာဖြစ်တယ်လို့လုပ်လို့ပြဿနာတော်များများကကိုထောင်ချောက်တယ်ချလိုက်တာတဲ့သူကဆိုတော့他是ပြောကြတယ်အဲ့ဒါကိုလေတရုတ်စကားမှာပြောနေတဲ့ပုံစံ他这个人သူအဲ့လူကလေဆိုလိုတာ他这个人ပြောလဲရ他那个人လို့ပြောလဲရသူအဲ့လူကလေအဲ့မျိုးဗမာစကားမှာဆိုအဲ့လိုပြောတဲ့ပုံစံပေါ့နော်မကြိုးစားတာမဟုတ်ဘူးတဲ့အမှာ不是不努力而是အမှာ不是နဲ့而是ပတ်တန်လေးပုံစံဖြစ်သွားပြန်ရောဒါကြအထင်မလွဲမအောင်ပေါ့သူကပြင်းတာမဟုတ်ဘူးဒီလိုဖြစ်လို့ပါအဲ့လိုမျိုး
အထင်မလွဲမအောင်ပြန်ပြီးတော့ပြင်ပေးတဲ့လေတံအဲ့ဒါနဲ့他这个人不是不努力မကြိုးစားတာမဟုတ်ဘူး而是အလုပ်လုပ်တာအရင်ဖြစ်တယ်လို့လုပ်တာ做事太随意了係嘛做事အလုပ်လုပ်တာ随意了随意ဆိုတာ隨便တဲ့နည်းနည်းကောင်းတယ်เนาะသူက隨便ခါကြဖြစ်တယ်လို့ဒါပေမဲ့随意ဆိုတာကသူစိတ်မပျော်ဘူးဆိုရင်သူကောင်းကောင်းမလုပ်တော့ဘူးအဲ့လိုမျိုးတွေပေါ့တခုခုเนาะအဲ့လိုမျိုးကိုယ့်အကိုအသိပြီးတော့မထိန်ချုပ်တဲ့အနေထားမှာဆို随意ပြောလို့ရတယ်很多问题ပြဿနာတော်တော်များများကတဲ့တကယ်ဆိုရင်其实是เนาะကိုသူကကိုထောင်ချတယ်ချတာတဲ့အဲ့ဒါတရုတ်စကားကိုလေเนาะမှတ်မယ်เนาะဒါလေးကအရေးကြီးတဲ့စကားလုံးတစ်လုံး pattern တစ်ခုဖြစ်လာတယ်ဘာကြီးလဲ自己给自己挖的坑အမ自己给自己ကိုဖြစ်စေတယ်自己给自己找麻烦ကိုပြဿနာရှာတယ်အဲ့လိုပုံစံအဲ့တော့မှအခုက自己给自己挖的坑挖ဆိုတာကတူးတာ坑ဆိုတာကကျွန်းเนาะကျွန်းတွေကိုတူးတာပေါ့ကျွန်းတူးတယ်အဲ့ဆို挖坑在这里挖一个坑我们栽树ငါတို့တစ်ပင်စိုက်ဖို့ဒီနားမှာကျွန်းကလေးတူးပေးပါအဲ့ဆို挖坑အဲ့ဆိုတော့ဗမာစကားပြောရရင်ဆိုကိုယ့်ဟာကိုထောင်ချောက်တူးလိုက်သည်လို့ပြောတာကိုယ့်ကိုထောင်ချောက်ထဲချလိုက်တာအဲ့ကြောင့်自己给自己挖的坑เนาะဒီဟာလေးကတရုတ်စကားမှာလည်းအမြဲတမ်းသုံးပါတယ်自己给自己挖坑ဒီကိစ္စတဲ့အကြာကြီးအချိန်ဆွဲတာတဲ့ကြည့်မဲ့သူမရှိတာမဟုတ်ဘူးတဲ့အားလုံးကချက်ချင်းမလုပ်လဲရတယ်လို့ယူဆကြလို့အဲဆိုတော့ကိုကပြန်ဖြေရှင်းတဲ့သဘောပေါ့ဒီကိစ္စဒီလောက်အချိန်အကြာကြီးဆွဲတာ这件事เนาะ拖了这么久ဟုတ်ပြီဒီနားလေးမှာပြောစရာစကားလုံးက拖ဆိုတာအချိန်ဆွဲသည်拖时间သူကအကြာကြီးပဲအချိန်ဆွဲနေဒီကိစ္စလုပ်ကိုမလုပ်ဘူး他在拖时间没有办အဲ့လို拖了这么久ကြည့်မဲ့သူမရှိတာမဟုတ်ဘူး不是没有人管အဲ့မှာ不是เนาะမဖြစ်တာအဲ့ဆို不是没有人管မလို့ကြည့်တဲ့လူမဟုတ်တာမရှိတာမဟုတ်ဘူး而是အဲ့မှာ不是နဲ့而是ခုနတော့ပုံစံပဲလေဒါကြောင့်အထင်မလွဲမအောင်ပြန်ပြီးတော့မှရှင်းပြတဲ့ပုံစံပေါ့而是အားလုံးကယူဆကြတယ်大家都觉得ယူဆလို့ဟွာပေါ့ချက်ချင်းမလုပ်လဲရတယ်ဆိုတော့အကယ်၍ဗမာစာအရာပြောလို့ရှိရင်马上不做လို့ပြောကြတယ်เนาะဒါပေမဲ့တရုတ်စကားမှာတနည်းအားဖြင့်ဘယ်လိုပြောလေးရှိလဲဆိုတော့先放一放先အရင်ဆုံး放一放ဆိုတာ放ကပါလဲချတာခဏချထားလိုက်နေရာခဏချထားလိုက်先放一放ခဏချထားလဲကိစ္စမရှိဘူးအဲ့ဒါခဏဘေးချထားလိုက်ပေါ့ဗမာစကားအနေနဲ့ပြောရင်เนาะ先放一放也没有什么大问题ဘာမှပြဿနာကြီးကြီးမားမားမရှိဘူးလို့အားလုံးကယူဆကြတာအဲ့လိုပေါ့နော်အဲ့ဆို先放一放也没什么大问题နော်သူစကားပြောတာတဲ့နားထောင်လိုက်ရင်အဓိပ္ပာယ်ရှိတယ်လို့ခံစားရတယ်他说话နားထောင်လိုက်ရင်听起来နော်挺有道理的အဓိပ္ပာယ်ရှိတယ်挺有道理很有道理ပြောချင်ပြော挺有道理挺တော်တော်အရန်အဲ့လိုတဘောပါနော်挺有道理的但真要做但真要照着做照着做ဆိုတာတကယ်သူပြောတဲ့အတိုင်းသွားလိုက်လုပ်လိုက်ရင်照着ဆိုတာအတိုင်းเนาะဘာအတိုင်း你照着我说的做ငါပြောတဲ့အတိုင်းနင်သွားလုပ်ပါအဲ့လို照着做တော်တော်များများနေရ很多地方လုံးဝအစင်မပြေတာ根本လုံးဝတရုတ်စကားမှာလုံးဝเนาะ行不通အဲ့မှာဒီစကားလဲလေအမြဲတမ်းနည်းနည်းလေးမှတ်ရမယ် pattern ထဲမှာပါလာပြန်ပြီเนาะအဲ့ဒါပါလဲဆိုတော့行不通行不通ဆိုတာပွင့်ပွင့်နေနေရရင်不行不可以အဲ့လိုတပေါ်ဒါပေမဲ့သူကပို့ပြီးတော့စကားဆန်တယ်你这个方法行不通你这样行不通အဆင်မပြေဘူးလုပ်လို့မရဘူးအဲ့လိုမျိုးပြောချင်တာเนาะ行不通根本行不通တဲ့ငါကနင့်ကိုတဲ့မကူတာမဟုတ်ဘူးတဲ့ဒါပေမဲ့ဒီအချိန်အခိုက်ကတကယ်လဲငါမနိုင်ဘူးเนาะ我不是不想帮你你有မကူချင်တာမဟုတ်ဘူး只是现在ဒါပေမဲ့အခုရဲ့အနေထား这个时间点ဒီမှာကြည့်နော်这个时间点ဆိုတာဒီလိုအချိန်အခါပေါ့အဲ့လိုတပေါ့နော်这个时间点ဒီအချိန်အခိုက်
这个时间表情表它边面点说，哎，我的第一ချိန်အဲ့လိုမျိုးလေးကိုပုံပြီးတိကျအောင်ပြောချင်တဲ့အနေထား只是现在这个时间点တကယ်လည်းပဲငါကမနိုင်လို့ပါ实在是实在တကယ်လည်းပဲ有点နည်းနည်းဖြစ်နေလို့顾不过来顾不过ဆိုတာကလေငါလုပ်ပေးချင်တယ်ဒါပေမဲ့ငါမနိုင်တော့တာအဲ့ဒါကို顾不过来လို့ပြောတယ်ဒီ顾ရဲ့အဓိပ္ပာယ်ပေါ့နော်အမှန်တကယ်ဆို照顾လေစောင့်ရှောက်ပေးတာဥပမာပေါ့နော်我现在还要上班还要看小孩我顾不过来去做那个以前做的网店ငါအရင်တော့ online shopping လုပ်တယ်ဒါပေမဲ့အခုကလေးလေးရှိလာတော့ကလေးကလည်းကြည့်ရသေးတယ်အလုပ်ကလည်းသွားရသေးတယ်我顾不过来အဲ့လိုဖြစ်သွားတယ်နော်我顾不过来要不要请一个人အိမ်ကအလုပ်တွေမနိုင်တော့တယောက်လောက်ထပ်ခေါ်မလား顾不过来မနိုင်တော့တာနော်အဲ့ဒါလေးကိုလည်းပြောလို့ရှိတယ်好的第七အစပိုင်းကတော့တက်ကြွကြတယ်တဲ့အချိန်ကြာလာတော့ပြဿနာတစ်ခုပြီးတစ်ခုထွက်လာတော့လူလဲပင်ပန်းသွားကြပြီ刚开始အစတုန်းကနော်还挺有热情的还ရှိသေးတယ်挺နော်အရန်တော်有热情的热情လိုက်လဲလဲရှိသည်တက်ကြွရှိသည်挺有热情的အချိန်လဲကြာလာတော့时间一长အဲ့မှာ时间长了时间一久ပဲပြော时间一长ပဲပြောရတယ်နော်长နဲ့久ကအချိန်မှာဆိုရင်ကြာသည်ရှည်သည်လို့ပြောတာပြဿနာတစ်ခုပြီးတစ်ခုပေါ်လာတယ်问题一个接一个အဲ့မှာကြည့်တစ်ခုပြီးတစ်ခုဆိုတာ一个接一个လို့ပြောလေးရှိတယ်问题一个接一个冒出来ပေါ်ထွက်လာတယ်人也就累了လူတွေကလည်းပဲပင်ပန်းသွားကြပြီ人也就累了နော်တချို့စကားတွေကတဲ့အဲ့ချိန်တုန်းကရှင်းရှင်းမပြောခဲ့ဘူးတချို့စကား有些话အဲ့ချိန်တုန်းက当时အဲ့ချိန်တုန်းက没说清楚ရှင်းရှင်းမပြောဘူးအဲ့မှာ当时အဲ့ချိန်တုန်းက我当时不知道ငါအဲ့ချိန်တုန်းကသိမှမသိတာ我当时还小啊ငါအဲ့ချိန်တုန်းကငါငယ်သေးတယ်လေအဲ့မှာ当时နော်没说清楚ရှင်းရှင်းမပြောနောက်ပိုင်းမှာပြန်ရှင်းပြချင်တော့တဲ့မမီတော့ဘူးတဲ့后来再想解释နောက်ထပ်ရှင်းပြချင်သည်အဲ့မှာ想解释就已经有点来不及了就ဖြစ်သွားပြီ来不及了မမီတော့ဘူးအချိန်မမီတာလားတခုခုအစင်မပြေတော့တာလားအဲ့လိုအနေထားလေးပေါ့နော်来不及了ဒီလိုမျိုးကိစ္စကတဲ့ပွင့်ပွင့်လင်းလင်းပြောရရင်ကြုံတာများရင်ဘယ်လိုလုပ်ရမလဲဆိုတာအလိုသိသွားမယ်ဒီမျိုးကိစ္စ这类事情ပွင့်ပွင့်လင်းလင်းပြောရရင်说白了အဲ့မှာဒါလဲပတ်တန်နောက်တစ်မျိုးဖြစ်သွားပြန်ပြီเนาะ说白了白ကပါလေအလကားဖြူသည်ဒါပေမဲ့ဒီနားမှာ说白了ဆိုတာပွင့်ပွင့်လင်းလင်းပြောတာအရန်ကိုစကားဆန်တဲ့ပတ်တန်တစ်မျိုးเนาะ这类事情说白了他来嘿ပွင့်ပွင့်လင်းလင်းပြောရရင်သူပတ်စံမကုန်ချင်လို့说白了他不想花钱နော်说白了就是ဖြစ်တယ်经验问题经验ဆိုတာကအတွေ့အကြုံ问题ဆိုတာပြဿနာ说白了就是经验问题ကြုံတာများရင်碰得多了အဲ့မှာတွေ့တာ遇得多了ပြောချင်ပြောထိမိတာလို့လည်းပြောတယ်အဲ့ဒါကိုတရုတ်စကားမှာကြုံသည်လို့လည်းပြောတယ်เนาะ碰得多了ဒီနားမှာလေအလိုသိသွားသည်ဆိုတဲ့စကားလုံး自然就知道ဒါလည်းပဲပတ်တန်တစ်မျိုး自然ဆိုတာတဘာဝเนาะတဘာဝအဲ့ဒါဆို自然就知道了တဘာဝသိသွားလိမ့်မယ်အဲ့ဆိုအလိုသိသွားမယ်你到时候自然就知道了အဲ့ချိန်ရောက်ရင်နင်သိလာမှာပေါ့自然就知道เนาะ该怎么处理ဘယ်လိုမျိုးဆောင်ရွက်ဘယ်လိုမျိုးဖြေရှင်းရမလဲဆိုတာတဲ့သိသွားလိမ့်မယ်တဲ့碰得多了ကြုံတာများရင်自然就知道该怎么处理တချို့ဆုံးဖြတ်ချက်ကတဲ့ဒီအချိန်မှာမှန်လားမမှန်လားမသိဘူးတဲ့အချိန်ကပဲထိုက်တဲ့လားမထိုက်တဲ့ဘူးလားဆိုတာတတ်သိကြလိမ့်မယ်有些决定တချို့ဆုံးဖြတ်ချက်当下看不出来当下အဲ့ချိန်မှာ当时လို့ပြောလဲရတယ်当下လို့ပြောလဲရတယ်ကိစ္စမရှိဘူးเนาะ当下看不出ကြည့်လို့မထွက်ဘူး对不对
မှန်လားမမှန်ဘူးလားဆိုတာကြည့်လို့မထွက်ဘူး当下看不出对不对တဲ့အချိန်ကပဲထိုက်တဲ့လားဆိုတာတက်တည်ပြလိုက်မယ်အဲ့ဆိုအချိန်တက်တည်ပြမယ်အရှိမပြောမယ်只能เนาะဘယ်ဖြစ်လိမ့်မယ်等时间来证明ဟုတ်မှာ等时间စောင့်နေတယ်时间အချိန်来证明တက်တည်လာပြလိုက်မယ်值不值得ထိုက်တဲ့လားမထိုက်တဲ့ဘူးလားဆိုတာ值不值得只能等时间来证明值不值得เนาะအဲ့မှာသူ့ရဲ့ဒီပုံစံလေးပေါ့နော်သူကနည်းနည်းလေးတော့ဒီ pattern တွေကနည်းနည်းလေးတော့ရှည်တယ်ဒါပေမဲ့လေကောင်းကောင်းလေးနားထောင်လိုက်တယ်တကယ်လဲသုံးတတ်တယ်ဆိုလို့ရှိရင်လေကိုယ့်အတွက်လေအရန်အသုံးဝင်မဲ့စကားလုံးလေးတွေပါနော်ဥပမာအခုပြောတဲ့值得太淡的淡的盖的我觉得很值得虽然花了很多钱ငါခရီးတစ်ခေါက်သွားလိုက်တယ်ပတ်စံတော့တော်တော်များများကုန်သွားတယ်ဒါပေမဲ့လေအရန်ကိုတန်တယ်เนาะရရတဲ့တန်ဖိုးကမနေဘူးတခုခုကိုပြောချင်တာဆို值得เนาะ很值得